ရှစ်စနိုးမင်းရဲ့ကြော်ရှင်းတဲ့ကိုဟန်ဟာကိုယ့်ရဲ့အိမ်မက်တွေထဲမှာတရစ်ရစ်တဝဲဝဲရိပ်မင်းရဲ့ဆန်ရွယ်အုပ်အုပ်ကိုငင်းမြော်ရင်းစီးစာချိန်ဟာတိမ်မြုပ်သွားခဲ့ပြီဖယားသခင်ရဲ့ဂရုဏာတော်ဟာမင်းဖြစ်ပြီးမင်းဟာကိုယ့်ဘဝရဲ့အလင်းဖြစ်ပါစေမနက်ဖြန်တိုင်းကိုမင်းရဲ့အပြုံးနဲ့ဖြန်းပစ်လိုက်ပါကောင်းပါလေပန်းတွေဟာမင်းအပြုံးနဲ့မွေးပြန်လာကြပြီးနေရောင်ဟာမင်းမြဝန်းကြောင့်လင်းလက်လာခဲ့ကြတောင်တန်းပြပြတွေဟာမင်းရဲ့ခြေရင်းမှာအိပ်စက်လို့ပျော်ရွှင်ခြင်းနဲ့မင်းဟာအလိုက်ဖက်ဆုံးမှုကြည်ကြည်နက်နက်ရေမောလိုက်ပါကောင်းပါလေမင်းအတွက်အကောင်းဆုံးဝိုင်တစ်ခွက်ကိုယ့်ရဲ့ရင်နှစ်ခံစားချက်နဲ့ထုတ်ပိုးလို့ရှစ်ရိတ်တန်းနေတဲ့မင်းရဲ့ပါးပြင်ကကြက်သွေးရောင်ဟာကိုယ့်ဘဝရဲ့အာယုံဦးနှွေးထွေးတဲ့အလင်းရောင်လို့ဝတ်ထားတဲ့မင်းလက်ဘဝကနှလုံးသားလမ်းကြောင်းပေါ်မှာကိုဟာပြန်လန်းရှိတဲ့ကျွန်းပါမင်းဟာလှုပ်လှဲ့လှဲ့တောက်ရှူးချိန်မင်းဟာဝိုင်းဝိုင်းဆက်ဆက်ငွေလာမင်းဟာလမ်းလျှောက်တက်ဆညနေခင်းမင်းဟာလွတ်မျောတတ်တဲ့မြက်တစင်းမင်းအတွက်ခင်းထားတဲ့လမ်းဟာကိုပါတစမျိုး